နိုင်ငံတော်ရဲ့တရားစာတာတွေနဲ့စိုက်ပျိုးမွေးမြူရေးအခြေခံကောင်းတွေကိုအသုံးချပြီးစစ်ပွဲရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ဖို့လိုအပ်ကြောင်းစစ်ကောင်ဆောင်မြောက်နိုင်ငံ NCA ချုပ်ဆိုခြင်းကိုနှစ်ပြည့်နှစ်ပတ်လည်နေ့မိကုံမှာထည့်သွင်းပြောကြားခဲ့ပါတယ်။ပြည်တွင်းမှာပြည်ပခမျိုးစုံအကြက်တဲမျိုးစုံတို့ကိုဖန်တီးပြီးစစ်ပွဲရေးထိခိုက်အောင်လူတို့လူချေလေနိုင်အောင်ဖန်တီးဆောင်ရွက်နေကြပြီးဒီလိုအခြေအနေမျိုးမှာတရားစာတာနဲ့အရင်မြစ်တွေရဲ့ဆွမ်းအားကိုအသုံးချပြီးရင်ဆိုင်ကျော်လွှားနိုင်ဖို့လိုအပ်တယ်လို့ဆိုပါတယ်။ ကိုပိုင်အင်းမြင့်နေပါတာနဲ့အမျှစစ်ပွဲရေးထိခိုက်ပြီးအခြားကဏ္ဍအဆုံးမှာပါအားနည်းလာမှဖြစ်တယ်လို့စစ်ကောင်းဆောင်ကပြောပါတယ်။မြန်မာနိုင်ငံအနေနဲ့ဒုတိယအကြိမ်မြောက်ဒီမိုကရေစီအစိုးရအနယ်ဒီအစိုးရတက်တမ်းမှာတိုင်းတစ်ပါးအပေါ်ယုံကြည်ကိုးစားမှုလွန်ခဲ့တာကြောင့်တိုင်းပြည်ပန္နာဆုံးရှုံးပြီးပြည်တွင်းရေးလှုပ်ဝှက်ချက်တွေအလွယ်တကူပေါက်ကြားခဲ့ကြောင်းအာဏာသိမ်းစစ်ကောင်
Nanga Subare, Daja, Pipa, Miko Gemi, Goa Coco Nine, Luda Yemitri Pine Sign La, Josa Naimada, Go Nanga Cotayanza Darine, We went to Yeti Naima Pietelo Subare, Iaji Nangarine, Nangangere Po, Oza Lamo Mushi, Sanya Yama, Siboya Canary go Tainso Nimbo Sanya Nirago, Trishi Yare Lule, Sigans on up your bare, A jump at Sigans on me on Laiha. Lena kind down so murigo, Lilo Pishin Babu Machibe, Sigan Siga, Nanga don't want Nene Yerigo, Sala Losantama Pietelule Pioja Kevare.